Jagani Pira Preta Tego, Pianle Joso Lai Pare, Dignima Preta De Dread, and Sabido Maligaro, Premier Ligo Lagazan, Aria Guile Lugo Coyrome, Manchester United, then Jame Pare, Manchester United, then Hajuventus, then the Guilexa, the Marabi of Ne, Pianchi, Banya, Simpi Bime, Lazago Ning and Danso Murita, Makoro Bulo, Sompia Lai Pare, Shay. ဒါပေမဲ့တော်မီနေနဲ့ဖရက်ဒိုနဲ့ဆက်သွားရင်တန်းဆင်းရမယ့်အခြေအနေရှိနေတဲ့အတွက်ကွင်းလေကိုမဖြစ်မနေအားဖြစ်တင်ရမှာဖြစ်ပြီးအခုခါမှာရီယယ်မက်ဒရစ်ရဲ့ဘရာဇီးကွင်းလေလူကက်စ်မေရိုကိုစတင်ကြိုးပမ်းနေပြီလို့သိရပါတယ်။ယူနိုက်တက်ဟာခုနွေရာသီးဈေးကွက်အတွင်းမှာအသင်းရဲ့အဓိကကွင်းလေလူတွေဖြစ်တဲ့ပေါ်ပါနဲ့မာတက်တိုကိုဆုံးရှုံးထားတဲ့အတွက်ကြောင့်နွေရာသီးဈေးကွက်မပိတ
ya Barcelona kwin le lu Frankie Di Chang go kho yu po jo ban khe de lo Barcelona ne le tbo twin ni mu ya shi khe bi me Di Chang pak ka United si pyan shwe po nyin san pe cha khe ra phit par de United ha Di Chang go le shot bi Juventus kwin le lu Rabiot go kho yu po jo ban khe ra phit bi me la sa nyi nai mu a sin ma pye ra cha Real Madrid a ne ne အနာဂတ်မကြီးရာတော့တဲ့ကက်စမဲရိုကိုခေါ်ယူဖို့အပြောင်းအရွှေ့မပိတ်ခင်မှာအစွမ်းကုန်ကြိုးပမ်းတော်မယ်လို့သိရပါတယ်။ယူနိုက်တက်ရဲ့တာဝန်ရှိတဲ့သူတွေကဒီကနေ့ညပိုင်းမှာပဲမက်ဒရစ်မြို့စီရောက်ရှိလာကကက်စမဲရိုရဲ့အပြောင်းအရွှေ့အတွက်ဆွေးနွေးမှုတွေစတင်ပြုလုပ်နေကြောင်းနာမည်ကြီးစပိန်အခြေစိုက်သတင်းဌာနတစ်ခုဖြစ်တဲ့မာကာသတင်းဌာနကဖော်ပြသွားခဲ့ကြပါတယ်။အသက် 30ရွယ်ဘရာဇီးကွင်းလယ်လူကက်စမဲရိုဟာရီယယ်အဓိကကွင်းလယ်လူတူဖြစ်တယ်လို့2025ခုနှစ်အထိစာချုပ်ကျန်ရှိနေသေးသူဖြစ်ပေမဲ့ချိုမီနီနဲ့ ကာမာဖင်ကာတို့ကြောင့်သူ့ရဲ့ပုံမှန်ပွဲထွက်ခွင့်ထိခိုက်လာမှာကိုစိုးရိမ်နေတဲ့သူဖြစ်ပြီးသူဟာပရီးမီးယားလိဂ်ပြိုင်ပွဲမှာကစားဖို့စိတ်ကူးအိမ်မက်ရှိသူဖြစ်ကြောင်းလဲဝန်ခံထားသူတယောက်ဖြစ်ပါတယ်။ယူနိုက်တက်ဟာရီယယ်မက်ဒရစ်ရဲ့ကွင်းလယ်ကျယ်ပွင့်ကက်စမဲရိုကိုပြောင်းရွှေ့ချေပေါင်သန်း 50နဲ့ကန်လန်းမှုပြင်ဆင်နေပြီးရီယယ်မက်ဒရစ်ကလည်းချိုမီနီကာမာဖင်ကာနဲ့ဖေဗာဒီရိုရှိနေတာကြောင့်ကက်စမဲရိုအတွက်ယူနိုက်တက်နဲ့ဆွေးနွေးမှုတွေပြုလုပ်နေကြောင်းစိတ်ဝင်စားနေကြောင်းသိရှိရတာပဲဖြစ်ပါတယ်ရှင်။